မသေးခင်ဝင်သေးသွားသေးနော်အကောင့်များနံပါတ်1နေနေကတော့ကားပုံစံအကောင့်တွေပဲဖြစ်ပါတယ်အဲဒီလိုကားပုံစံအကောင့်တွေကယူရိုနိုင်ငံတွေမှာတော့တော်တော်လေးခေတ်စားတယ်လို့ပြောလို့ရပါတယ်အကောင့်ကိုကိုကြိုက်တဲ့ကားပုံစံဖန်တီးပြီးတော့ကိုအသူဘကိုပျော်ပျော်ကြီးဆင်နွှဲကြတာပါဟမ်တချို့သောအကောင့်တွေဆိုရင်ကားပေါ်ဒီအစ်စ်ကူကအသုံးပြုထားပြီးတော့စိတ်ပိုင်တတ်ပါစီလို့ရပါတယ်ဒီလိုလုပ်တဲ့သူတွေကအများစုကားချစ်သူတွေဖြစ်တယ်လို့သိရပါတယ်အကြောင်းကိုကတော်တော်လုံးကားမစီးလိုက်ဘူးဆိုရင်တော့စိတ်တက်မကြဘူးပြောချင်ပါတယ်တည်သွားရင်ဒါမျိုးကားတွေဝယ်စီလို့ရပါအမှန်နဲ့နေနေကတော့ဇုံတွဲအကောင့်တွေပဲဖြစ်ပါတယ်ဒီအကောင့်ကတော့အမေရိကန်နိုင်ငံသားတဦးရဲ့စိတ်ကူးဖြစ်ပါတယ်အကောင့်ကချောကလက်မုတ်ထုပ်ပုံစံလေးပါအထဲမှာတော့ထူးထူးခြားခြားအနေနဲ့အကောင့်ကလူ200စာပါရှိပါတယ်တကယ်တော့ဒီလူကကပယ်လက်ဆောင်လေးတွေမပေးလို့ဆိုပြီးတော့စိတ်ကောက်နေတဲ့ရီးစားဖြစ်သူကိုရက်ပြီးပြန်ချော့ခဲ့တာဖြစ်ပါတယ်အခုလောက်ဆိုရင်ရီးစားဖြစ်သူလည်းနောက်တစ်ယောက်ပါရသွားတော့ပြီလို့ထင်ပါတယ်အဲဘလိုပဲဖြစ်ဖြစ်နောက်ဆုံးထွက်သက်သည့်ရိုဂျင်နဲ့အတွဲတွေအတွက်တော့မှားထားတဲ့အကောင့်လေးပဲဖြစ်ပါတယ်နံပါတ်3ဝင်တဲ့ကတော့ဂီတာအကောင့်ပါရော့ကန်ရော never die ဆိုတဲ့အတိုင်းပဲဒီအကောင့်ကတော့ rock account ဖြစ်ပါတယ်ဒီအကောင့်လေးကတော့တည်ရင်တော့ rock sansan တည်ခြင်းတဲ့သူတွေအတွက်ဂီတာပုံသဏ္ဍာန်ရှိတဲ့အကောင့်လေးပါအနောက်နိုင်ငံတွေမှာတချို့သော rock ဂီတာကိုယူသွတ်တဲ့သူတွေနဲ့ဂီတာကိုမိမတတ်ပိုချစ်တဲ့သူတွေကဒါမျိုး account of stand ထွင်ပြီးလုပ်တတ်ကြပါတယ်အဓိကကတော့နောက်ဘဝတိဆက်ပြီးတော့ rock and roll နိုင်အောင်လုပ်ပါအဲကြောင့်အတိတဲမှာဂီတာချစ်မြတ်နိုးသူတွေရှိရင်လက်ဆောင်ပေးလို့တိတ်ကောင်းတဲ့အကောင့်လေးပဲဖြစ်ပါတယ်နံပါတ်4အနေနဲ့ကတော့ချက်ပုံစံအကောင့်ပါခုနပြောခဲ့တဲ့အကောင့်တွေကိုကြောင်လှပြီလို့ထင်နေရင်ဂါနာနိုင်ငံကိုတိတ်မသွားဘူးအကြံပေးချင်ပါတယ်။ဂါနာမှာအကောင့်ရင်းကိုဘီနာလာချထားရင်တော့အကောင့်မှန်သိရမှာမဟုတ်ပါဘူး။ဒီတစ်ခုကတော့ချက်ပုံစံအကောင့်တွေပဲဖြစ်ပါတယ်။ချက်တောင်မှာပုံမှန်သဏ္ဍာန်ပေါ်မူတည်ပြီးတော့ဈေးကအမျိုးမျိုးထက်ကွဲသေးပါတယ်။ချက်ပြင်တခြားသောတရိတ်ဆန်တွေနဲ့အသီးနှံပုံစံအကောင့်တွေပါရရှိနိုင်ပါတယ်။အဲ့အဲ့ထဲမှာဒီချက်အကောင့်ကတော့လူသုံးများဆုံးဖြစ်တယ်လို့သိရပါတယ်။အကြောင်းလူကြီးမင်းတို့လည်းကိုယ့်အကောင့်ကသူများနဲ့မတူချင်ဘူးဆိုရင်အတုပအကိုဂါနာလိုချဖို့အကြံပေးချင်ပါနံပါတ်5အနေနဲ့ကတော့ Michael Jackson အကောင့်ပဲဖြစ်ပါတယ်။ကမ္ဘာပေါ်အားဈေးအကြီးဆုံးအကောင့်ပိုင်ရှင်ကတော့ Michael Jackson ပဲဖြစ်ပါတယ်။ Michael Jackson ဆိုတာကတော့လူသားသေသွားပြီမယ်နမည်မသေးတဲ့အဆိုတော်တကူပါ။အချို့သော Michael ရဲ့ big fan တွေဆိုရင်အခုထိ Michael မသေးသေးဘူးလို့ကိုယူဆထားကြပါတယ်။အဲဒီလိုအနေထားရှိတဲ့လူတယောက်ဖြစ်လို့သူရဲ့အသုဘကိုလည်းကြီးကျယ်ခမ်းနားစွာကျင်းပခဲ့ပါတယ်။အကောင့်ကြီးပဲဒေါ်လာ2000ကျွန်းတိကုန်ကျခံထားပြီးတော့14 carat ရှိတဲ့ရွှေတွေကိုလည်းအပွားနဲ့ polish အုပ်ထားပါတယ်။မကကြစင်ကိုရင်ကတော့သူ့ရဲ့နာမည်ကြီးဖြူအောင်ဝတ်စုံနဲ့ရွှေအောင်ခပတ်ကြီးကိုလည်းခန်းနောက်သာဝတ်ဆင်ထားပါတယ်။အခုချိန်ထိတော့မကကြစင်ရဲ့အကောင့်တက်ဈေးကြီးတဲ့အကောင့်ပန်ရှင်ထွက်ပေါ်မလာသေးပါဘူး။အကြောင်းလူကြီးမင်းတို့လည်းမကကြစင်ကိုကြော်တက်ခြင်းနဲ့ဆိုရင်တော့အခုကတည်းကအကောင့်မိုးစုထားဖို့အကြံပေးချက်ပါ။နံပါတ်6အနေနဲ့ကတော့ကိုကာကိုလာအကောင့်ပဲဖြစ်ပါတယ်။ဂါနာကတော့အကောင့်နဲ့ပတ်သက်လာရင်ဘယ်တော့မှမျက်နှာမငယ်ခဲ့ပါဘူး။ဒီကိုလာအကောင့်ကြီးကလည်းဂါနာနိုင်ငံကပဲဖြစ်ပါတယ်။ကနနိုင်ငံသားတဦးကကိုလာဘူးနဲ့တူအောင်သေးစိတ်ပုံဖော်ထားပြီးတော့အဖုံးမှလည်းဖုန်းနံပါတ်ပြီးရှိပါတယ်။အဲဒီလိုလောက်ထားလို့ကိုလာစပွန်ဆာပေးထားတယ်ထင်ရင်တော့မှားတော့ပါပဲ။ဒီလိုမျိုးအကောင့်တွေကိုဒီဇိုင်းထွင်ခြင်းကကနနိုင်ငံရဲ့ရိုးရာဖြစ်နေလို့ပါ။ဒါကြောင့်လူချင်းမင်းတို့လည်းသူ့ထွက်ငါပြန်အကောင့်လှခြင်းနဲ့ဆိုရင်တော့ကနကိုသာကြွခဲ့ကြဖို့အကြံပေးချင်ပါတယ်။အဆုံးလေးကြည့်ပြီးတဲ့အတွက်အားလုံးကိုကျေးဇူးတင်ပါတယ်။